Good morning မြန်မာစီစဉ်ကိုရွှေရွှေနေကြတဲ့အားသာဝါနာရှင်ပရိသတ်များအားလုံးပဲမြန်မာနယ်နဲ့ခင်ပါရှင်ဒီနေ့မှာဆိုရင်တော့ပရိသတ်တွေကိုနောက်ဆုံးရနိုင်ငံတကာအားသာသတင်းကြားရတွေအနေနဲ့ကမ္ဘာအကောင်းဆုံးစကားတင်စီရမှာမပါဝင်ခဲ့တဲ့နာမည်ကြီးအားသာသမား12ဦးဆိုတဲ့သတင်းကြားရကိုပထမဦးဆုံးအနေနဲ့တင်ဆက်ပေးချင်ပါသေးတယ်။ကမ္ဘာအကောင်းဆုံးဘောလုံးသမားဆုဖြစ်တဲ့ Ballon d'Or ဆုအတွက်ဆိုလို့ရှိရင်တော့စကားတင်အားသာသမားအယောက်30စီးရင်ကိုထုတ်ပြန်တဲ့အခါမှာဆိုရင်တော့နိုင်ငံအသင်းနဲ့ club အသင်းတွေအတွက်ခြေစွမ်းပြသကစားခဲ့တဲ့နာမည်ကြီးကစားသမားအတော်များများပါဝင်ခဲ့တာဖြစ်တယ်လို့ခြေစွမ်းကောင်းတွေပြသနိုင်ပြီးတော့ Ballon d'Or ရဲ့ဒီစကားတင်စီးရင်မှာမပါဝင်ခဲ့တဲ့နာမည်ကြီးကစားသမားတွေလည်းရှိနေခဲ့ပါတယ်။ကမ္ဘာအကောင်းဆုံးဘောလုံးကစားသမားစကားတင်စီးရင်မှာဆိုလို့ရှိရင်တော့ La Liga ထိပ်သီး club တွေဖြစ်ကြတဲ့ Barcelona အသင်းက Messi ရဲ့ Suarez Neymar ရဲ့ပြီးတော့ဒီ Real Madrid အသင်းကဆိုလို့ရှိရင်တော့ Ronaldo, Gareth Bale, Modric ပြီးတော့ Atletico Madrid အသင်းကဆိုရင်တော့ Griezmann,ကိုချင်းကိုကီကိုပါဝင်ခဲ့ကြတာဖြစ်ပေမဲ့လည်းအဲ့ဒီကစားသမားတွေရဲ့အသင်းပေါ်နာမည်ကြီးကစားသမားအချို့ပါဝင်ခဲ့ခြင်းမရှိရဖြစ်ပါတယ်။ Ballon d'Or ဆုရဲ့ဒီစည်းရင်းမှာမပါဝင်ခဲ့တဲ့နာမည်ကြီးကစားသမားစည်းရင်းမှာဆိုလို့ရှိရင်တော့ Spain La Liga, Premier League, ပြင်သစ် League ကထိပ်တန်းကစားသမား12ဦးထိရှိခဲ့ပြီးတော့ဘန်ဇီးမားကတော့ထိပ်ဆုံးကနေပါဝင်ခဲ့ပါတယ်။ဘန်ဇီးမားကဆိုလို့ရှိရင်တော့ Real Madrid အသင်းနဲ့အတူခြေစွမ်းပြဂိုးတွေတွင်းယူခဲ့ပြီးတော့ Champions League ဆုဖလားကိုရရှိအောင်ဆွမ်းဆောင်ခဲ့ဖြစ်ပေမဲ့လေနိုင်ငံလက်ရွေးစဉ်အသင်းမှာမပါဝင်ခဲ့တဲ့အတွက်ကြောင့်စကားတင်အယောက်30စီးရင်မှာမပါဝင်ခဲ့တာဖြစ်ပါတယ်။ဒါအပြင် Real Madrid အသင်းရဲ့နောက်တန်းဘယ်အစွန်ကနီးပြဇီဒန်ရဲ့ယုံကြည်မှုကိုရရှိပြီးတော့အကြီးကကစားသမားတဦးဖြစ်ရက်တီနီရဲ့နောက်ခံကစားသမားဖြစ်တဲ့ Marcelo ကဆိုရင်လေဒီစကားတင်စီးရင်မှာမပါဝင်ခဲ့တာဖြစ်ပါတယ်။နောက်ထပ်ကစားသမားတွေအနေနဲ့ကတော့ Barcelona အသင်းနဲ့ Spain လက်ရွေးစဉ်အသင်းတို့ရဲ့နောက်တန်းနဲ့ကွင်းလည်နေရာတွေမှာပုံမှန်ပွဲချွတ်ခွင့်တင်နေရာပိုင်ဆိုင်ထားတဲ့ PK နဲ့ Basquet တို့ကလည်းဒီစီးရင်းထဲမှာပါဝင်ခဲ့ခြင်းမရှိရဖြစ်ပါတယ်။ဒါ့အပြင်2015-2016ဘောလုံးရာသီအတွက်ဆိုလို့ရှိရင်တော့ Spain La Liga ပြိုင်ပွဲရဲ့အကောင်းဆုံးကိုယ်သမားစုကိုရရှိခဲ့တာဖြစ်လို့ La Liga တစ်နှစ်တာအကောင်းဆုံးကစားသမား12ဦးစီးရင်းမှာဆိုလို့ရှိရင်လေပါဝင်ခဲ့တဲ့ Atletico Madrid အသင်းရဲ့အကြီးကဒါခိုးသမားဖြစ်တဲ့ Chan Oblak ကလည်းဒီစကားတင်စီးရင်နဲ့လွှဲချော်ခဲ့တာဖြစ်ပါတယ်။အဆိုပါဒီကစားသမားတွေအပြင်ပေါ်တော့ Premier League ထိပ်သီးအသင်းတွေဖြစ်တဲ့ Chelsea အသင်း, Arsenal အသင်း, Man City အသင်းကဒီကစားသမားတွေကလည်းပါဝင်ခဲ့ပါတယ်။ Chelsea အသင်းရဲ့တိုက်စစ်မှာခြေစွမ်းကောင်းတွေကိုပြသနေတဲ့တိုက်စစ်မှု Diego Costa ရဲ့ကွင်းလည်ကစားသမားဖြစ်တဲ့ Hazard ပြီးတော့ခိုးသမားဒီ Couturist တို့အနေနဲ့ကလည်းစကားတင်စီးရင်နဲ့လွှဲချော်ခဲ့ဖြစ်ပါတယ်ချက်စီးတဲ့တိုက်စစ်မှာဒါပြောရမယ်ဆိုလို့ရှိရင်ဒီအဓိကပေါ့နော်ဒီပြောရမယ်ဆိုလို့ရှိရင်ပေါ့နော်အဓိကဒီခြေစွမ်းပြသကစားနေတဲ့ဒီကစားသမားအချို့ကလည်းဒီစီးရဲမှာလွှဲချော်ခဲ့ရအောင်တွေ့ရပါတယ်ဒါပြင်ဒီချီလီလက်ရွေးစဉ်အသင်းနဲ့အတူကိုပါအမေရိကဖလားဒီချန်ပီယံဆုကိုနှစ်ကြိမ်ရရှိအောင်ဆွမ်းဆောင်ခဲ့တဲ့အာဆန်အသင်းရဲ့တောင်ပံကစားသမားဖြစ်တဲ့တိုက်စစ်မှုဆန်ချက်စ်ရဲ့မန်စီးတီးအသင်းရဲ့အကွင်းလည်တိုက်စစ်နေရာမှာပုံစံကောင်းတွေကိုပြသနေတဲ့ဒေးဗစ်ဆေးဘာရုအနေနဲ့ကလည်းစကားချင်းအယောက်30စီးရဲမှာပါဝင်နိုင်ခဲ့ခြင်းမရှိအောင်တွေ့ရပါတယ်အဲ့ဒီကစားသမားတွေပြင် PSG အသင်းမှာပေါ့နော်ဒါပြီးခဲ့ရာသီကပြင်သစ်လီဂူချန်ပီယံဆုကိုရရှိအောင်ဆွမ်းဆောင်ခဲ့တဲ့ဥရုဂွေးအသင်းရဲ့တိုက်စစ်မှုဖြစ်တဲ့ကာဗာနီယာဆိုလို့ရှိရင်လေစကားတင်စီးရင်မှာမပါဝင်ခဲ့တဲ့နာမည်ကြီးကစားသမားဖြစ်လေဒါစီးရင်ထဲမှာပါဝင်ခဲ့တာကိုတွေ့ရပါတယ်ဒါအရပရိသတ်များတင်ဆက်ခဲ့တာကတော့ကမ္ဘာအကောင်းဆုံးစကားတင်စီးရင်မှာမပါဝင်နိုင်ခဲ့တဲ့နာမည်ကြီးကစားသမား12ဦးနဲ့ပတ်သက်တဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့ရပါ